안녕하세요. 아름의 명나라. 에에 코리아 바다사가 자네맛 연애조도 라이바네. 그럼 디네 에네드두 릴라다야메 코리아 바다사가 발레스로시에너 adjective plus 은, 니은, 는, 네 나마 라이데 발레 나온 라이데 하네 떠맛이 발레. 그럼 두의 어테이베야 발레스로시에너 주말을 보마로 스로시에너 더 소래 아대베 야바레시 아로 코리아 사어뭐 초데 라데 소르 너무 뼈래리 그다음에 초데 맹클리 초도 맹클리 다음으로 시에는 아야다 시도 아사사 아로 더뭐 잘래 가면 사가사 니네 더 고통네 가마 코리아 루블루 뿅비 똥하다 래 소라 니네 빠따 비로 뼈다 마 피바레 마 카바우 에 세세 라인 나타요네 야다 마바 오빠 야서에 사지야 너 Okay, as I was saying, adjective plus noun plus noun body. I don't share adjective so that I don't know. Ladi, do chow di do pia me body. Noun ga jaro do bo. I don't know. La do pia da me di o pia bi da le. La do anaga na jaro pan so le pan bo. A jo so le a jo bo. A lo bo na le bo. A lo a dwe lai tua la le da bo. No a dwe lai kwa ma ta ma bo. A la ma da le. မမမယွမ်းနဲ့တုံးနိုင်ပါဘောလေအဲ့တော့အတွဲလိုက်မှတ်နိုင်တယ်မှတ်ပါလေမမနိုင်လို့ဆိုလို့ရှိရင်လည်းဒီလိုမျိုးသူ့အနေနဲ့သူအင်းနင်းနင်းမဲမှာမှတ်ထားပြီဆိုလို့ရှိရင်လည်းရပါပြီဟုတ်ပါပြီအဲ့ဆိုရင်သူ့ကိုရှင်းပြမယ်နော်ဒီတရားလေးကကြတော့ခုံရပြကရိယာနဲ့တွဲခုံရပြကရိယာဆို adjective ကိုဆိုလိုတာဖြစ်ပါတယ်အဲ့တော့ adjective နဲ့တွဲတယ်ပြီးတော့ဗမာလို့ဆိုရင် do ဆိုတဲ့အထည်ပဲရတယ်သူ့ရဲ့နောက်မှာဘာလိုက်လဲနန်တွေလိုက်တယ်နန်နေနော်ဟုတ်ပြီသူကကြတော့အသက်ပါလို့ရှင်ဘာသုံးလဲဆိုလို့ရှင် un ကိုသုံးပြီးတော့အသက်မပိုင်ရင်နော် nien နဲ့သုံးတယ်ပြီးရင် itta opta နဲ့သုံးတဲ့ဟို adjective တွေရှိလိမ့်မယ် itta opta နဲ့အဆုံးသတ်တဲ့ adjective တွေရှိပါလိမ့်မယ်အလားအဲ့လိုဟာမျိုးဆိုလို့ရှင်တော့ဘာလဲ nen ကိုသုံးရပါလေရှင်နော် nen ကိုသုံးရပါလေအဲ့ဆိုရင်ဥပမာလေးကြည့်ကြည့်ပါမယ်နော်ကျမကလှပတော့မိန်းကလေးဆိုတဲ့ဒီစာကြောင်းလေးကိုဖန်တီးခြင်းတယ်အဲ့ဆိုရင်လှပတီနဲ့မင်းကလေးဆိုတဲ့အတုံးအနှုံကိုကိုရီးယားလိုသိထားပါလေဟုတ်ပါပြီကြည့်ကြအောင်โอเคလှပတီကဘာလဲရေပုတ္တာเนาะလှပတီကရေပုတ္တာအဲ့ဆိုမင်းကလေးရအောင်အာယောဂျာယောဂျာကမင်းကလေးဖြစ်ပါတယ်အဲ့တော့သူတို့နှစ်ခုဂျာလက်ကောင်ဆက်ပေးရမှာဘာတရာလေးဆက်ပေးရမှာလဲဆိုတဲ့ခါကျတော့အင်းနင်းနင်းကနေပြီးတော့ဂျာလက်ကောင်မှာဝင်ပြီးတော့ဆက်ပေးမှသာလေဘယ်လိုအဓိပ္ပာယ်ရမှာလဲလှပတော့မင်းကလေးဆိုတဲ့အဓိပ္ပာယ်ရမှာဖြစ်ပါတယ်ကြည့်ကြည့်မယ်နော်အဲ့တော့ရေပုတ္တာဒါကမလို့လို့ပြောတာလေဗမာလို့ဆိုလဲလှပဒီဒီကိုထည့်ပြီးစကားမပြောသလိုပဲအဲ့တော့ရေပုတ္တာကရေပုတ်ပဲကြည့်မယ်ပုတ်မှာကြတော့အသက်ပါလားမပါဘူးလားဆိုတဲ့ခါကျတော့အသက်မပါပါဘူးအသက်မပါရင်ဘာသုံးရမလဲလို့ပြောထားပါသလဲ nin ကိုသုံးရမယ်လို့ပြောထားလေအဲဒါကြောင့်မို့လို့ဘလို့ဖြစ်သွားမလဲအဲ့တော့ဒီ p အောက်မှာ na တက်လေးသွားပြီးတော့ထည့်လိုက်ရမှာပဲเนาะအဲ့ခါကျရင် ye pun yo cha ဆိုတော့ဖြစ်သွားလိမ့်မယ်ကြည့်ကြည့်အောင်ဘလို့ဖြစ်သွားပါသလဲဆိုတော့ ye pun yo cha ဆိုပြီးတော့ပြောင်းလဲသွားပါလေရှင်ဒီမှာ na တက်လေးဝင်သွားပါတယ်เนาะဟုတ်ပြီအဲ့ဆိုနောက်ဥပမာလေးတွေကြည့်ကြည့်အောင်ဒီတစ်ခါကျတော့ကျွန်မကတိုးတော့စကတ်ဒါကြတော့ကျွန်မတဲ့ဘာသာပြန်ထားပါလေမဟုတ်ဘဲနဲ့ဟိုဘောတွဲဝိုက်ပြီးပြောရမယ်ဆိုလို့ရှိရင်စကတ်တိုးပြောချင်တာပါเนาะစကတ်တိုးတိုးတော့စကတ်เนาะအဲကြောင့်မလို့ကြည့်ကြည့်မယ်တိုးတာကဘာလဲကြက်တာကြက်တာကတိုးတယ်စကတ်ကကြတော့ချီမာเนาะချီမာစကတ်အဲသူတို့နှစ်ခုကိုဘာနဲ့ဆက်ပေးရမှာလဲအင်းနင်းနင်းဒီသုံးခုတွေကတင့်တော်တဲ့ဟာနဲ့ဆက်ပေးရမယ်โอเคကြည့်ရအောင်အဲဆိုလို့ရှိရင်ကြက်တာမှာအသက်ပါလားမပါဘူးလားဆိုတော့ဒီမှာအသက်ပါနေရနော်အသက်ပါရင်ဘာသုံးရမလဲပြောထားလဲအင်းကိုသုံးရမလဲပြောထားလဲအဲ့ဒါကြောင့်မလို့ဒီမှာအင်းကိုသုံးပေးမှာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ဘယ်လိုဖြစ်မလဲဂျာလ်ဘွန်နော်ဂျာလ်ဘွန်ချီမာဆိုပြီးတော့ဖြစ်သွားမှာဖြစ်ပါတယ်ကြည့်ကြအောင်ဂျာလ်ဘွန်ချီမာဆိုပြီးတော့ဖြစ်သွားပါပြီနော်ဒီမှာအင်းကိုသုံးထားပါတယ်နော်နောက်ဥပမာလေးကကြတော့အရသာရှိသောအစာအစာဆိုတဲ့စလုံးလေးကိုဖန်တီးခြင်းမှာဖြစ်ပါတယ်โอเคအရသာရှိတာကဘာလဲမာရှိတာမာရှိတာကဘာလဲဆိုတော့အရသာရှိတာအစားအစာကိုကြတော့အုံးရှိလို့ခေါ်ပါတယ်အဲသူတို့နှစ်ခုကိုဆက်ပေးမှာဗာလဲအုံးနင်းနင်းဒီသုံးခုကဆက်ပေးမှာဖြစ်ပါတယ်အဲ့တော့မာရှိတာကကြတော့အရသာရှိသည်ဒီရှိသည်နဲ့ဆုံးတယ်အစ်တာနဲ့ဆုံးတယ်အဲ့ဒါဆိုဘာကိုသုံးရမလဲလို့ပြောထားပါတယ်လဲဆိုတော့နင်းကိုသုံးရမယ်လို့ပြောထားခဲ့ပါတယ်နော်အပေါ်မှာရှင်းပြခဲ့ပါတယ်အဲ့ဒါကြောင့်မို့လို့ဘယ်လိုပြောင်းလဲသားမလဲကြည့်ကြအောင်မာရှိနင်းအုံးရှိ
소비라 병래다 말해. 그리고 병래다 레스라 맛있는 음식 소비라 병래다 말해. 네, 아수라신 다 차우 말해리바 사치지 밤에 애가 별에 디라시는 어떤 남자 스타일을 좋아해요? 디라시는 디라 마디라 어떤 별로 남자 여자리 스타일 별아 스타일 너 스타일을 좋아해요? 다 보자래. 그래서 매일로 야래 보통 뭐 소리? 아 여자리야 맨클리 뭐 미라피 맨클리 텐데 미라피 야래. 그래서 매사 베이트는 누래 신심해래. 아니왜? 어 바비 디라시는 어떤 남자 스타일을 좋아해요? 그럼 미래 디라블로 변시래. 저는 키가 큰 남자를 좋아해요. 나 저는 쯔마가러 키가 키스라 아시아 고별하러 아시아 고별하 큰 크다 나 크다 자러 시라 지라 고별하 아자물로 키 큰 키가 큰 아야시 대 아야시 더 소래 대배야 버리 나 디마 크다마 아따무바르 자물로 나따베 동하래 나 나따베 동하바래 허바비 비러 남자를 좋아해요. 여자를 이것도 보자. 지금까지 여자를 여자를 이것도 보자래. 서로 변화보래. 다 두 자리 스타일로. 어, 바비. 셋째야. 가벼운 운동부터 시작하세요. 가벼운 가자러. 뽀뽀빠빠. 운동 소라. 아가자. 러시앙 모여라. 부터 하자러. 사비. 너 가벼운 운동부터 알아 뽀뽀봐봐 러샤무가 사비로 시작하세요 사로바루가래 그래서 엄마가 고래 잼네 바리 따자래 아가자 용네 바리 따래 가마 어꽈 아가자 로다 사사진 로메 루묘리 알아 또 마나이마니리 말을 봐 알아 언니라미마 뼈래 따봐미바리 가벼운 운동부터 시작하세요 뽀뽀봐봐 아가자 러샤무가 사비로 사로바래 나도 저 쪼마 보리 짠 것을 못 먹어요. 저 쪼마 짠 것을 안 간다. 아야 것을 아야 별아 짠 짜다 자러 안하리. 아마마 짜다마 아따마 빠르다 잠으로 나따따 가야다 틀라이더 짠 것을 못 먹어요. 쪼마 안에 아야고 마사나이 무로 별아 피바래. 아이더 짜다 자 발래 수러 너 짜다. 자다가 냔디 너 냔디 호바비 나도 그 자다 달다 시래 달다 너 달다가 초라 그라 라따 너 달다 아이더 단 것을 별로 안 좋아해요 단 것을 달다 라따리 라따 고자라 고리아리아 자라 아따로 맞다마다 가래시래 아따고 롱업 쳐블라이데 가래시 아이더 자물로 디마 자라 달다 소리면 아마 라따고 롱아 펴비비로 나따 사원다래. 너 아라리로 다쳐들이 다비봐. 그래서 단 것을 별로 안 좋아해요. 그래서 초래 야 초도 야 초대 매 짧고로 저라버리. 대비하러 단 것 초도 야. 너 별로 좋아 대비로 안 좋아해요. 매 짧고 달다 너 라따. 나도 라따도 구탑져지네. 발래 길다. 길다. 너 달래 라따배. 아소연 불로 뼈뼈마음래 길다가 아 왜냐면 소리신 서빈시오 서빈시오 뼈진아 소리신 서빈서 머리카락래 아더 머리카락사 머리동매 너 아더 길다라 따고 펴비러 나따테라이면 아더 장 불로 밥치다음래 긴 소리 합치다음래 봐봐래 긴 머리 소리 합치다음래 너 봐봐래 소리 긴 머리 너 어 바비 나도 그 즐거운 주말 되세요. 즐겁다가 자러 뼈쉐나 엔자임 피다 봐리 즐거운 뼈쉐나 대학가네 주말 선생님 내 빼야글리 되세요 피바지 즐거운 주말 되세요 즐거운 주말 되세요 소불어 피바래 아서 파비하러 오너 아침에 이양 시에다 마술로 나타 사다지야 바비 디네 릴라게야레 드라레 네 트웨비로 동다레 사갈롱 아티 네, 나부러 탑부러 띠세진에 사갈롱 띠리리고 쥐비러 덥다 삶아나 톱비다바레 찌찌야오 너 넘버 1 덥다 덥다가 자라 뿌레 너 덥다가 뿌레 뚜고 쯔마로 은는에 빵찌라이메 불로 피다음레 더운 날씨 더운 날씨 소비로 피다바메 에러 더운가 불로 뺨아래 수라가 자라
အဲ့ဒါကိုတေချာလေ့လာခဲ့ပြီလို့ထင်ပါတယ်အဲ့ဒါကြောင့်မလို့ကျွန်မထပ်မရှင်းချင်တာထပ်မရှင်းတာဖြစ်ပါတယ်အဲ့ဒါကြောင့်မလို့အာရှင်းကောင်းလို့မရှင်းမရှင်းတော့ပါဘူးเนาะအဲ့တော့စိတ်ဝင်စားအသိစနေဆိုလို့ရှင်เนาะဖားတက်ရဲ့ irregular ဘာတက်ပေါ့လေဘာတက်အပြောင်းလဲမတူတဲ့အဟာလေကျွန်မအရှင်းမှာဗီဒီယိုဖိုင်တင်ထားတယ်အားလေးကိုတစ်ချက်ပြန်ကြည့်ကြည့်ပေးပါနော် top tag ကနေပြီးတော့ thon un nashi ဆိုတော့ပြောင်းသွားပါတယ်နောက်တစ်ခု khita ကျွန်မအရှင်းမှာပြောခဲ့တယ် share khita အဲ့ဆိုရာတက်တွေ့ပြီဆိုရင်ဒီဟာကဘယ်လိုပြောင်းသွားမလဲရာတက်ပြောက်သွားပြီးတော့အာ kin mori ဆိုပြီးတော့ share တော့စပင် share ပေါ့နော် kin mori chupta chupta ကကြတော့ချမ်းတာဒါဆိုလဲဘာတက်ပဲဘာတက်ဆိုဘယ်လိုပြောင်းသွားမလဲချူအွန်ပြောင်းပါမယ်နော်ချူအွန်နိုင်ရှိဆိုပြီးတော့ပြောင်းပါမယ်အော်ချူအွန်နိုင်ချူအွန်နိုင်ဆိုပြီးတော့ပြောင်းပါမှာဖြစ်ပါတယ်ချိုသာကောင်းတယ်ချိုသာအဲ့ဆိုရှင်ချိုသာကကြာတော့ဘယ်လိုပြောင်းပါမလဲဂျိုဟွန်ဆာရမ်ဟာလေဂျိုဟွန်ဆာရမ်ဆိုပြီးတော့ဖြစ်ပါမယ်နောက်တစ်ခုမော်တာမော်တာကကြာတော့ဝေးတယ်ตัวละราตาราตาဆိုဘယ်လိုပြောင်းမှာမလဲရလုံးဝပျောက်သွားပြီးတော့နာတက်လိုက်မယ်မွန်ကုတ်မွန်ကုတ်ဆိုပြီးတော့ဖြစ်သွားမယ်ဝေးတော့နေရအဝေးနေရပေါ့လေခါကပ်တာခါကပ်တာကဒါတော့နီးတာကိုပြောတာဖြစ်ပါတယ်ခါကပ်တာရဲ့အသက်ကဘာလဲဘာသက်ဖြစ်နေလဲဘယ်လိုပြောင်းမှာမလဲခါကာအွန်းဆိုတော့ပြောင်းမှာဖြစ်ပါတယ်ကြည့်ကြည့်အောင်ခါကာအွန်းခေါ်ဒီဆိုတော့ပြောင်းသွားတာဖြစ်ပါတယ်အဲ့တော့ဘာတက်တယ်ဆိုလို့ရှိရင်ကျမတို့တွေကအနောက်မှာဘာတက်ကိုဖြောက်ပြီးတော့ဘာထက်လိုက်လဲဆိုတော့ခါကြတော့အူထက်လိုက်တဲ့သဘောဖြစ်သွားတာเนาะကျမမပြောဘူးဆိုရင်လည်းပြောလိုက်ပါမယ်เนาะအဲ့တော့ဘာတက်ဆိုလို့ရှိရင်ဘာတက်ကကြတော့တခြားတရားနဲ့ပေါင်းလာတယ်ပေါ့အနောက်ကအဲ့လိုမျိုးအာတရားတွေနဲ့တချို့နေရာတွေမှာတွေ့လာပြီဆိုလို့ရှိရင်တချို့တရားနဲ့တွေ့တဲ့အခါမှာခါကတ်တာဆိုပြီးတော့ဘာတက်နဲ့ဆုံးတဲ့ဟာတွေအဲ့လိုဟာမျိုးတွေကဘာပျောက်သွားပြီးတော့အစားပါပါဝင်လာလေဥဆိုလို့ဝင်လာတယ်အဲ့တော့ကြောင့်မို့လို့ तू ကခါကဥဖြစ်သွားတာပါလေခါကဥဆိုလို့ဖြစ်သွားအဲ့နေထားမှာကိုကအသက်ပါလုံးပါလာကြည့်လိုက်တဲ့ခါကျတော့အသက်မပါဘူးအဲ့တော့ကြောင့်မို့လို့နာတပ်ပြောင်းနာတပ်ပဲထည့်ပြလိုက်တယ်ခါကဥခေါ်ဒီဆိုလို့ဖြစ်သွားမယ်နော်အဲ့တော့ခါကဥခေါ်ဒီဆိုလို့ပြောင်းသွားတာဖြစ်ပါလေရှင်ဟုတ်ပါပြီဒီနေ့ကျမနဲ့ဒူးလေ့လာခဲ့ရတဲ့ဒီကိုရီးယားသတားလေးကကြတော့ adjective plus um nian nun plus noun ပေါ့လေဘာဘာဘာ do noun ဆိုတော့ဖြစ်သွားပါတယ်အဲဒါကြောင့်မလို့ကျမနဲ့ဒူးလေ့လာခဲ့ရတဲ့အာနားလည်မယ်လို့ထင်ပါတယ်နောက်ပြီးတော့ကျမရဲ့ video file လေးကို video လေးကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ကမ္ဆာမီတာ subscribe နဲ့ like လေးနဲ့နှိပ်ပေးပါအောင်လို့ပြောချင်ပါတယ်နော် bye bye နောက် video မှာကျမပြန်လည်တွေ့ဆုံပါမယ်